3ရက်ကြာမြင့်ခဲ့တဲ့ချင်းမျိုးသားတပ်ဦး CNF နဲ့မြမဆိုးရတပ်ဖွဲ့တွေရဲ့အကြာဆွေးနွေးပွဲကနေနောက်ဆုံးရက်ဖြစ်တဲ့ဒီဇင်ဘာ9ရက်နေ့ကပြည်ထောင်စုအဆင့်အပြစ်ခတ်ရစဲရေးသဘောတူညီချက်ကိုလက်မှတ်ရေးထိုးခဲ့ကြပါတယ်။ဒီအကြောင်းနဲ့ပတ်သက်ပြီးတော့ RFA ဖွဲ့သားမက်စင်မာဝင်းကတင်ဆက်ထားပါတယ်ရှင်။ရန်ကုန်မြို့ကမာရွတ်မြို့နယ်မှာရှိတဲ့ငញ្ញန်းရင်စင်တာခန့်မှမှာတမရယုံဝင်ကြီးဦးအောင်မင်းဦးဆောင်တဲ့ပြည်အောင်စုအဆင့်ငញ្ញန်းရင်ဖော်ဆောင်ရေးအဖွဲ့နဲ့ချင်းမျိုးသားတပ်ဦး CNF ခေါင်းဆောင်တွေအကြား3ရက်ကြာအကြိုဆွေးနွေးပွဲတွေပြုလုပ်ခဲ့ပြီးနောက်အဲ့ဒီလိုသဘောတူညီချက်ရရှိခဲ့တာဖြစ်ပါတယ်အဲ့ဒီဆွေးနွေးပွဲကနေပြည်အောင်စုအဆင့်အပြစ်ခတ်ရစဲရေးပြည်အောင်စုအဆင့်နိုင်ငံရေးဆွေးနွေးပွဲကျင်းပပေးရေးနဲ့ပင်လုံစိတ်ဓာတ်ကိုအခြေခံတဲ့ပြည်အောင်စုညီလာခံပြုလုပ်ရေးစတဲ့အချက်တွေအပါအဝင်စုစုပေါင်းအချက်28ချက်ကိုသဘောတူညီခဲ့ပါတယ်ရှင်ဆွေးနွေးပွဲမှာချင်းမျိုးသားတပ်ဦး CNF အနေနဲ့ပြောင်စုကနေခွဲထွက်မှာမဟုတ်ပဲကိုပိုင်ပြဋ္ဌာန်းခွင့်အတွက်ကိုသာဆောင်ရွက်မှာဖြစ်တယ်လို့ကတိပေးခဲ့ပါတယ်။ကျွန်တော်တို့စင်တဲ့ပနေနဲ့ကတော့ဘိုးအရင်ကလေးကနေပြီးတော့ဒီနေမှာပဲမွေးပွားဒီရေပဲတော့အတူတူကနေထိုင်လာခဲ့တဲ့တိုင်းသားလူမျိုးပေါင်းစုကကျွန်တော်တို့ဘလူမှခွဲခြားလို့မရဘူးလို့ကျွန်တော်တို့ထင်တယ်။အဲ့ဒါကြောင့်စင်တဲ့ပနေနဲ့ကတော့အတူရှင်တွဲနေထိုင်ရေးမူကျွန်တော်တို့ခိုင်ထားပါတယ်ဒီအတူရှင်တွဲနေထိုင်ရေးကတော့ဒီမျိုးပြောမယ်ဆိုရင်တော့ပြည်ထောင်စုကနေမှပြတ်ထွက်ဖို့ဆိုတဲ့သဘောပါပဲအဓိကအကြောင်းအရာကဖြစ်တဲ့ပြည်ထောင်စုအစိုးရဘက်ကစိုးရိမ်မှုကြီးတိုက်ပြေပြည်ထောင်စုပြုတ်ကွင်းမှာစိုးရိမ်မှုဖြစ်ပါတယ်ကိုယ်သားတွေပြတ်ထွက်ဖို့ကြိုးစားလာမှာလို့ဆက်သွယ်ဖို့တစ်ခုနဲ့တစ်ခုကျွန်တော်ဟာဒီကိုကျွန်တော်တို့ပြည်တော်စုအစိုးရအနေနဲ့အခုမှနေနေပြောမယ်ဆိုရင်ဆိုရင်ဖြစ်ပါတယ်။တိုင်းသားတွေကဒီစီစဉ်မရှိပါဘူးလို့ပုံမှန်ပြီးတော့ဖွင့်လဲစွာခုတလောပြောကြားလာတာပဲကျွန်တော်တို့သတိပြုနေပါတယ်။ထို့တဲ့ကြောင့်လည်းကျွန်တော်တို့ပြည်တော်စုအစိုးရကိုစားရင်ပြည်မဝန်မြောက်ဖို့ရှိတယ်ကြောင်းပြင်ပြလိုပါမယ်။အဲ့ဒီအထဲမှာချင်းတောင်တန်းကိုဖွံ့ဖြိုးရေးလုပ်ငန်းတွေလုပ်ကိုင်နိုင်ဖို့နိုင်ငံတကာနဲ့ပြည်တွင်းကအစိုးရမဟုတ်တဲ့အကူအညီပေးရေး NGO အဖွဲ့တွေလွတ်လွတ်လပ်လပ်ပိုင်ခွင့်ရရှိရေးအစိုးရနဲ့ချင်းမျိုးသားတပ်ဦး CNF တို့ပူးပေါင်းပြီးစီးပွားရေးစုံတွေဖော်ဆောင်ရေးတို့ကိုလည်းသဘောတူညီကြပါတယ်။တချို့အချက်တွေဟာရေဘူးရသဘောကိုဆောင်တဲ့အတွက်အသေးစိတ်ကိုတော့ဆက်လက်ညှိနှိုင်းကြရအောင်ပါဖြစ်ပါတယ်ရှင်။ဒီကျွန်တော်တို့စာချုပ်အချုပ်ကြီးလက်တွေ့အကောင့်ထဲပေါ်မယ်အဲ့ဒီလက်တွေ့အကောင့်ထဲပေါ်တဲ့နေရာမှာအခက်ခဲတွေလားဟိုဓမ္မအစင်မပြမှုတွေလားအဲ့ဒါမျိုးရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့ထပ်ပြီးတော့ဆွေးနွေးကြတော့ရှိမှာပုံမှန်တစ်ချက်ဒုတိယတစ်ချက်ကတော့ကျွန်တော်တို့ခုကတော့ဒီဟိုပမာဏသဘောတူညီချက်ပေါ့နော်ပြခတ်ရစေရပါဝင်ဒီထာဝရငင်းချိုင်းဒီစောက်ဘူးတွေပမာဏသဘောတူညီချက်နဲ့ပတ်သက်ပြီးတော့ဆက်လက်ပြီးတော့အကောင့်ထဲပေါ်တဲ့ဟာပဲဆွေးနွေးကြတာဖြစ်တယ်တကယ်ဒီအခေအဖြစ်တဲ့နိုင်ငံကြီးတွေ့ဆုံဆွေးနွေးပွဲတော့ကျွန်တော်လိုချင်တယ်ဗျ2012ခုနှစ်ဇန်နဝါရီလ6ရက်နေ့ကလည်းချင်းမျိုးသားတပ်ဦး CNF နဲ့ချင်းပြည်နယ်အစိုးရတို့အကြားပြည်နယ်အဆင့်အပြစ်ခတ်ရစဲရေးလက်မှတ်ရေးထိုးခဲ့ပါတယ်ချင်းမျိုးသားတပ်ဦး CNF ကို1988ခုနှစ်မတ်လ20ရက်နေ့မှာစတင်ဖွဲ့စည်းခဲ့ရာရှစ်လေးလုံးလူမှုအုံကြွမှုကိုမြန်မာတပ်မတော်ကအကြမ်းဖက်နှိမ်နင်းခဲ့ပြီးနောက်ချင်းကြောင်သားလူငယ်တွေလာရောက်ပူးပေါင်းခဲ့ကြပါတယ်အိန္ဒိယနယ်စပ်ကိုအခြေပြုပြီးမြန်မာအစိုးရကိုလက်နက်ကင်တိုက်ခတ်ခဲ့ကြပါတယ်ရှင်